Hello CRA PP Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ29ရက်နေ့ရဲ့ညပိုင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးလိုဟီတိုရှင်သတင်းသုံးပုဒ်ကိုကျွန်တော်ဖတ်ပြပေးပါမယ်နော်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့သတင်းကောင်းလေးဖြစ်တယ်စီအားကောင်းစီဖို့ချင်းညီနောင်ဖွဲ့ဝင်မတူပီတပ်မဟာတစ်ကိုအေအေကလက်နက်တက်စင်ပေးလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့သတင်းကောင်းကြီးပဲဖြစ်ပါတယ်အဲ့တော့ဟိုတုန်းကတော့ဒီတချို့သောချင်းအဖွဲ့တွေနဲ့အေအေနဲ့ဂျားတို့မှာပြည်ပခရှိခဲ့တော့ညာလဲအခုချိန်မှာဆိုရင်တော့ဒီချင်းညီနောင်တပ်ဖွဲ့တွေကိုအေအေကလက်နက်တက်စင်ပေးနိုင်တဲ့အဆင့်ကြီးဖြစ်ကုန်ပေါ့เนาะအဲ့တော့မကြခင်မှာလဲတိုက်ပွဲတွေအောင်ပွဲတွေရရမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်เนาะနောက်ထပ်သတင်းထူးတစ်ပုဒ်ကတော့စစ်ကောင်စီငင်းချမ်းရေးဖိတ်ခေါ်ချက်ဟာပြဿနာတွေကိုပိုဆိုးစေမဲ့နိုင်ငံရေးအမျက်ထုတ်မှုလို့ကရင်ပြည်အုပ်ချုပ်ရေးကောင်စီတုတ်ပြန်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ဒီမဟာလာရဲ့ကြေညာချက်ကတော့သူတို့ရဲ့နိုင်ငံရေးအကျိုးအမြတ်အတွက်ပါနော်သူတို့ထုတ်လိုက်တဲ့ကြေညာချက်ပဲဖြစ်ပါတယ်နော်အဲ့တော့ဘသူမှဒီတော်လိုင်းအဖွဲ့အတွက်ကောင်းကျိုးမရှိပါဘူးနော်နောက်ထပ်သတင်းတစ်ပုဒ်ကတော့မောင်းတော့တိုက်ပွဲတွင်စကန်းစွန့်ခွာယူထွက်ပြေးလာသည့်စစ်ကောင်စီတပ်ဖွဲ့ဝင်123ဦးကိုဘင်္ဂလားဒေ့ရှ်ကမြန်မာသို့ပြန်လည်ပို့ဆောင်ရပြန်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့အားလုံးသိတဲ့အတိုင်းပဲဘင်္ဂလားဒေ့ရှ်ကိုပြေးလာလဲအခောက်ပေါင်းများနေပြီနော်ဘလို့မှပြေးလို့မရတော့နော်အခုချိန်မှာဆိုရင်ဘင်္ဂလားဒေ့ရှ်ကလည်းသူ့ဟာနဲ့သူပေါ့နော်သူ့နိုင်ငံထဲမှာလည်းပြဿနာတွေရှိနေတာဖြစ်နေပါနော်အဲ့တော့ဒီအဖွဲ့တွေဒီလိုပြန်လွတ်တာတော့တော်လေးကိုအဆင်မပြေပါဘူးနော်အမှန်ဆိုရင်ဒီခါလေးရည်တဲ့မျောလိုက်ရမှာနော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့မန္တလေးကိုအကြတိုက်မယ်ဆိုပြီးမှကြွေးကြော်လိုက်တဲ့မရရာ PDF တပ်ဖွဲ့တွေရဲ့ကြေညာချက်လေးတစ်ချက်နားထောင်ကြည့်အောင်နော်။ဇယနီကစပြီးစစ်ကောင်စီက PRP တက်ခိုက်တာတွေဇက်တိုက်ပြုလုပ်နေတာပါ။မန္တရာမြို့နယ်မှာလက်လွတ်ထားတဲ့စခန်းငယ်တချို့ကိုစစ်ကောင်စီကပြန်သိမ်းယူထားပြီးစင်ကူနယ်သပိတ်ကျင်းမြို့နယ်တွေကိုလည်းလေကြောင်းတက်ခိုက်မှုတွေဇက်တိုက်ပြုလုပ်ခဲ့ပါတယ်။တရုတ်ဘက်က PR တချို့ကြောင့်မြောက်ပိုင်းမှာမိတ်တွေရဲ့ရှမ်းမန်းနယ်စပ်ထိုးစစ်တွေရပ်တန့်သွားပြီးနောက်မှာဒေသရင်း PDF တွေအပေါ်စစ်ကောင်စီကပြန်လည် PRP တက်ခိုက်ခဲ့တာဖြစ်ပါတယ်။မန္တရာမြို့နယ်ထဲမှာ21ရက်နေ့က30ပြည်ကိုအခွေးချောင်းကတာလုံရန်နဲ့ဝင်စီးသွားတာရှိတယ်။ကိုဘက်ကဆုတ်ပြေးလိုက်ရတာရှိတယ်။30ပြည်မှာအခြေပြုသွားတဲ့စက္ကစချောင်းက30ပြည်ရွာကိုမီးတင်ရှို့တာတွေရှိတယ်။စင်ကိုအတွင်းကတော့လေကြောင်းတက်ခိုက်မှုရှိခဲ့တယ်။ပြည်သူအသေးအပြောက်ရှိခဲ့တာရှိတယ်။အဲ့ဒါလွန်ခဲ့တဲ့ရက်ပိုင်းတွေပါနော်။တပိတ်ချင်းမြို့နယ်အတွင်းမှာတော့25ရက်နေ့နဲ့စပြီးတော့စီးရေးပြန်လည်တင်းမာမှုရှိတယ်။လေကြောင်းတက်ခိုက်မှုရှိတယ်။တွင်းငယ်ဘက်ကိုလေကြောင်းတက်ခိုက်မှုပြစ်ကူပေးတာရှိတယ်။ကြောက်ကြီးတို့အုံတကူတို့ဘက်ပေါ့9မိုင်နဲ့ကြားပေါ့။တပိတ်ချင်းမြို့နယ်ရဲ့မြောက်ချမ်းအဲ့ဒီဘက်မှာလေကြောင်းတက်ခိုက်မှုတွေ25ရက်နေ့နဲ့စပြီးတော့28ရက်နေ့ညနေပိုင်းထိအကြိမ်များစွာရှိခဲ့တယ်။28ရက်နေ့တရက်ထက်မှာဂျက်ဖိုက်တာနဲ့၄ကြိမ်တက်ခိုက်ခဲ့တာရှိတယ်။အသေးအပြောက်ချင်းတော့မသိရဘူး။ခြုံငုံပြီးသုံးသပ်မယ်ဆိုရင်တော့စီးရေးကပြန်လည်တင်းမာနေတယ်။ကျေတုံညာနှစ်ခုစစ်စင်ရေးဒုတိယလိုင်းစတင်ခဲ့တဲ့ဇွန်လ25ရက်နေ့နောက်ပိုင်းမှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတပိတ်ချင်းမြို့နယ်ထဲကစစ်ကောင်စီတပ်စခန်း၈ခု၊မတရားမြို့နယ်ထဲကတပ်စခန်း35ခုနဲ့စင်ကူမြို့နယ်ထဲကတပ်စခန်းအလုံးကိုသိမ်းယူနိုင်ခဲ့ကြောင်းကြေညာခဲ့ပါတယ်။ကျေတုံညာနှစ်ခုစစ်စင်ရေးဒုတိယလိုင်းမှာတန်အမျိုးသားလူမျိုးရေးတပ်မတော် DNL နဲ့မန္တလေး PDF တို့ကရှမ်းမန်းနယ်ထဲကနောင်ချိုမိုးကုတ်စင်ကူနဲ့မိုးမိတ်မြို့တွေကိုသိမ်းယူခဲ့ပါတယ်။မန္တလေးဒေသရင်း PDF တွေကတပိတ်ချင်းမြို့ကိုသိမ်းယူနိုင်ခဲ့ပြီးဒီ PRP နိုင်ခဲ့ပေမဲ့စစ်ကောင်စီကသူတို့အတွက်ရေးပါတဲ့စစ်လက်နက်ပစ္စည်းစံသက်ထုတ်လို့ရေးဆိုင်ရာဌာနတချို့ရှိနေတဲ့အတွက်တပိတ်ချင်းမြို့ကိုလက်မလွှဲရဘူးအစီအရေးနီလန်းဆောင်နဲ့တာလွန်အင်အားတွေတုံးခဲ့တယ်လို့ PDF တွေကပြောပါတယ်။စစ်ကောင်စီကအရှက်ပြေလုံနေတယ်လို့ယူဆတယ်။သူစကားကြုံလာတာရှိတယ်။သို့တော်လည်းပဲမန္တလေးကကြောက်ကြပါအချိန်မတိုင်သေးလို့မကြသေးတဲ့အချိန်တိုင်းပြောလိုက်ပြီနော်။ online စကားနဲ့ပြောရရင်တော့တလိုင်းမီတလိုင်းလာမယ်ဆိုတာရှိတယ်။အဲ့ဒီအခြေအနေကြားထဲမှာစကားစတလုံးမီတလုံးလုံးနေ။ဒါပေမဲ့သူတို့ထွက်ပေါက်ပေးထားတယ်။အဲ့တော့လက်ရှိတောင်းသွားတဲ့မန်လေးတိုင်းမှုတီလည်းပဲအလံမျိုးထောင်ဖို့လိုတယ်။အချက်ပြေလုံနေတာကိုလိုက်ပြီးတော့လုတ်ပေးနေခြင်းအပြင်ပြည်သူရဲ့အမုန်းပဲရ။ပြည်သူလူထုရဲ့ရွှန်ရှာမှုကိုပဲရမယ်။အဲ့ဒါလဘကလက်ရှိတိုင်းမှုအစ်စ်ကိုပြောချင်တယ်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဒီထိုင်းနိုင်ငံမှာရှိတဲ့မြန်မာလူသားတွေရဲ့အခြေအနေလေးတစ်ချက်လောက်နားထောင်ကြည့်လာအောင်နော်။ညခုတောင်းဆိုတဲ့အချက်တွေထဲမှာ3လပဲဝက်ပါမေးပေးတလယူရင်းကိုပြန်ပြီးတော့မှ3လလာပြန်လို့ဆိုရင်ငါတို့ပြည်ပမှာရောက်နေတဲ့ငါတို့ထိုင်းနိုင်ငံသားတွေလည်းတခြားနိုင်ငံတွေမှာသွားအလုပ်လုပ်နေတယ်အဲ့လိုလူတွေကိုအဲ့လိုပုံစံမျိုးဆက်ဆံရင်မင်းတို့ဘယ်လိုခံစားရမလဲအကျွေးတွေနဲ့ပြီးပြီးတော့မသေးအောင်လားဆိုပြီးတော့ထိုင်းလူမျိုးလုပ်ငန်းရှင်တွေပြန်လည်တုံ့ပြန်လာရတဲ့အခါမှာအဲ့ဒီတောင်းဆိုတဲ့အချက်ရှိချက်တောင်းဆိုတဲ့သူတွေမြန်မာတန်ရုံးရှင်မှာဆန္ဒထုတ်ဖော်တဲ့သူတွေကဘာမှပြန်မပြောနိုင်မဲနှုတ်ပိတ်ပြီးတော့ပြန်သွားရတယ်လို့သိရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ထိုင်းလူမျိုးအလုပ်ရှင်တွေထိုင်းလုပ်ငန်းရှင်တွေကျွန်တော်တို့မြန်မာလူသားတွေရဲ့တံပိုးကိုနားလည်တဲ့လူတွေတော်တော်များများလည်းအခုထိုင်းနိုင်ငံမှာ online ပေါ်မှာကြေကြေလောင်လောင်နဲ့ပြောလာကြပါပြီမြန်မာလူသားတွေရဲ့မှာဟုတ်တယ်ကောင်းတဲ့လူလည်းရှိတယ်မကောင်းတဲ့လူလည်းရှိတယ်ဒါပေမဲ့မြန်မာရွှေပြောင်းအလုပ်သမားတွေထိုင်းထဲမှာမရှိရင်တော့မဖြစ်ဘူးစက်ရုံအလုပ်ရုံတွေကသူတို့ရဲ့အားတွေနဲ့လက်ပတ်နေရတဲ့ဆိုတဲ့ပုံစံတွေလည်း
ဟိုခုနောက်ပိုင်းအဲဖြစ်လာပါတယ်အဲ့တော့ထိုင်းနိုင်ငံရောက်မြန်မာရွှေပြောင်းလို့ဒီမိုင်းနဲ့ဥပဒေတိုင်းထိုင်းရဲ့ဥပဒေတိုင်းထိုင်းရဲ့ဒလိထုံနှံစင်နာတိုင်းကျွန်တော်တို့တိုက်ရုံးညီတွေစာနေတတ်ရင်နေသွားရင်အမေစုမာခဲ့တယ်လို့ဧည့်သည်ရဧည့်သည်လို့နေသွားမယ်နေတတ်မယ်ဆိုရင်ကျွန်တော်အနေနဲ့ဟိုစိုးစိုးဝါးတွေဖြစ်လာဖို့အကြောင်းရှိပါဘူးထိုင်းရှုပ်သိမ်းအောင်ရွှေပြောင်းမြန်မာလို့ဒီမိုင်းတွေကိုမပေးတော့အောင်ပေါ့နော်ကျွန်တော်တို့မှဆိုရင်တော့ဒီဟိုသူတို့နှိမ်ထားတဲ့နိုင်ငံသုံးနိုင်ငံရှိတယ်ကမ္ဘောဒီးယားလာအိုမြန်မာနော်ကမ္ဘောဒီးယားရဲ့လာအိုတွေကတိုင်းမှာမရှိပါဘူးတိုင်ငံမှာကျွန်တော်မြန်မာကတော့တန်းနဲ့ချီပြီးတော့အင်အားကောင်းကောင်းနဲ့ဟိုရှိနေတာပေါ့လူကြီးအများဆုံးရွှေပြောင်းလို့ဒီမိုင်းတွေကိုပြပါဆိုရင်တော့ကျွန်တော်တို့မြန်မာတွေပဲပေါ့ထိုင်းမှာအဲ့တော့အဓိကတော့ကျွန်တော်တို့ပြစ်မှတ်ကတော့ကျွန်တော်တို့မြန်မာတွေပေါ့အဲ့အဲ့လိုမျိုးကျွန်တော်တို့မြန်မာတွေကိုဒီကမ္ဘောဒီးယားနိုင်စဉ်ရေမောင်းနိုင်စဉ်တွေရုပ်သိမ်းခံရတဲ့အထီကိုကျွန်တော်တို့သူတို့ဘက်ကရွေးချယ်ရှိရှိလှုပ်ဆောင်နေတာဖြစ်တယ်အဲ့ဒီပိုင်းမှာကျွန်တော်တို့မြန်မာတွေဘက်ကအားလုံးစည်းစည်းလုံးလုံးနဲ့အကင်းပါပါနဲ့နေထိုင်ပြောဆိုတတ်ပြီးတော့ကျွန်တော်တို့အချင်းချင်းပူးပေါင်းစည်းလုံးညီညွတ်စွာနဲ့လက်တွဲထားမှာဖြစ်တယ်ဖြစ်လာတဲ့အခြေအနေတွေကိုအိုမဆိုးသွားစေဘောအားလုံးဝိုင်းဝန်းထိန်သိမ်းပြီးတော့ပြောကြဆိုကြရမှာဖြစ်တယ်ပေါ့နော်အရင်တော့အလိုမျိုးဒီအွန်လိုင်းပေါ်မှာဒီအနေထိုင်မတက်စွာနဲ့ဒီကြွားဝါပြောဆိုနေတာမျိုးတွေသူတို့ကန့်တတ်ထားတဲ့အလုပ်တွေကိုပေါ်ပေါ်ဒီနေအွန်လိုင်းပေါ်မှာလှုပ်ပြနေတာမျိုးတွေကတော့ဟိုကျွန်တော်တို့ဘက်ကဆင်ញင်ရမယ့်အပိုင်းတွေဖြစ်တယ်ဟုတ်ကဲ့အဲအခုလက်ရှိဆိုရင်ဒါကျွန်တော်တို့ UNG စိုးရအလုပ်သမားဝင်ကြီးဌာနအနေနဲ့လည်းထိုင်းနိုင်ငံထဲမှာဟိုကိုယ်စားလှယ်တွေတာဝန်ခံတွေခံထားပြီးတော့ဟိုကျွန်တော်တို့ဖွဲ့လိုမျိုးဒီကျွန်တော်တို့ဖွဲ့ MAC လိုမျိုးကျွန်တော်တို့အလုပ်သမားကူညီရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းမာမိတ်ဖွဲ့လက်တွဲပြီးတော့ကျွန်တော်ထိုင်းရောက်မြန်မာနိုင်ငံသားတွေကိုကူညီဆောင်ရှောက်မှုတွေအဲပြည်ထနာတွေဖြည့်ရှင်းပေးတာတွေတိုင်ကြားရေးရန်ရာတွေဖွင့်ထားရှိနေပါပြီနောက်ထပ်ဝင်မလာပါနဲ့လို့ကျွန်တော်ဒီနေရာနေပြီးတော့ကဲထိုင်းအောင်နောက်ထပ်ပြောချင်တယ်ဝင်လာရင်တေချာပေါ့ဒုက္ခရောက်လိမ့်မယ်ပထမဆုံးထောက်ထားမရှိဘူးဂျပန်တရားနဲ့ဆက်စီမံကိန်းမပြီးသေးဘူးဆက်လက်ဖမ်းဆီးနေတော့မယ်ပြီးရင်ကျွန်တော်တို့အလုပ်ထောက်ထားရသွားရင်တော့အလုပ်ရဖို့မသေးကြဘူးဘာဖြစ်လဲဆိုတော့ထိုင်းနိုင်ငံရဲ့စီးပွားရေးလဲကျဆင်းမှုဖြစ်နေတယ်အလုပ်ရုံတချို့လဲရပ်နားတာတွေရှိနေတယ်လက်ရှိအလုပ်သမားတွေလဲအလုပ်လက်မဲ့တွေဖြစ်နေတယ်အဲ့တော့ထိုင်းနိုင်ငံမှာအလုပ်သမားတွေထိုင်းရောက်မြန်မာနိုင်ငံသားတွေတန်းနဲ့ချီပြီးတော့အလုပ်ရနေတယ်ဆိုမယ်တတန်းပတ်ဝန်းကျင်လောက်ကအလုပ်လက်မဲ့ဖြစ်နေနော်နေရအနှက်ပေါ့နော်ထိုင်းနိုင်ငံမှာခရိုင်ပေါင်း98ခရိုင်ရှိတယ်ရေလုံငန်းနဲ့ဆက်ဆက်နေတဲ့ပင်လယ်နဲ့ထိဆက်နေတဲ့ခရိုင်ပေါင်း22ခရိုင်ရှိတယ်အားလုံးခရိုင်တိုင်းမှာမြန်မာနိုင်ငံသားတွေရှိတယ်အဲ့ခရိုင်တိုင်းမှာလည်းအလုပ်လက်မဲ့တွေရှိတယ်အဲ့တော့နောက်ထပ်ထိုင်းနိုင်ငံတွေကိုတိုးဝင်လာမဲ့အများအပြားတရားမဝင်လမ်းတွေကဝင်လာမယ်နောက်ပွဲသားတွေကိုလုံးမကျွေးနေတော့ပြီးတော့ထောက်ထားမဲ့တွေအတွက်ထိုင်းနိုင်ငံမှာမျောလင်းချက်အခွင့်လမ်းတွေအင်တာနက်နှဲပါနေတယ်ဆိုတော့ကျွန်တော်ဒီနေရာနေပြီးတော့အထူးသတိပေးပြောလိုက်ခြင်းတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ MAC ဖွဲ့မှာကိုနေ့စဉ်ထိုင်းနိုင်ငံကိုရောက်ပြီးတော့အလုပ်မရ။ပြီးတော့အလုပ်တွေလိုက်ရှာ၊အလုပ်စမခတွေပေး၊ပြီးတော့ထောက်ထားမရှိလို့ထောက်ထားတွေရမလားဆိုပြီးတော့ပတ်စံပေးပြီးတော့လိန်ွား။ဟုတ်အဲ့လိုမျိုးဒီဈားတွေကပွဲသားတွေရဲ့လိန်သွားခံရတဲ့အလုပ်သမားတွေရဲ့အမှုတွေကနေ့စဉ်ကျွန်တော်တို့ MAC ရဲ့ဖုံးကားလုံးမှာအဆက်ပြတ်ဝင်နေတယ်။အဲ့တော့နောက်ထပ်လာမယ့်လူသစ်တွေအနေနဲ့ဒီလောက်ဆိုရင်တော့သဘောပေါက်ပါလိမ့်မယ်။ထိုင်းနိုင်ငံနဲ့အခုချိန်မှာ MOU စနစ်နဲ့ရောကျွန်တော်တို့တရားမဝင်လမ်းအောင်ဝင်ဖို့ဆိုတာဆက်ပြီးတော့မစူးစမ်းကြစေချင်တော့ဘူးကျွန်တော်ကဟုတ်တယ်โอเคကျွန်တော်လည်းနားလေတယ်မြန်မာနိုင်ငံမှာရေးပေးနေပါတယ်အခက်အခဲတွေဒုက္ခတွေတွေ့ကြတယ်နှိမ့်ဆက်ဆုံးထိုင်းနိုင်ငံနဲ့ကိုတိုးဝင်ကြမှာပဲတော်တော်များများလည်းဒီလမ်းကြောင်းကိုပဲလိုက်နေထိုင်းနိုင်ငံနဲ့ကိုတိုးဝင်တဲ့လမ်းကြောင်းကိုလည်းငါတို့ကဖြေမှန်လားဆိုတာစဉ်းစားရမှာဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့အဓိကကျွန်တော်တို့ခေါင်းမိုးပြင်နေတာဖြစ်တယ်ကျွန်တော်တို့အချမ်းဖတ်စစ်အုပ်စုကျွန်တော်တို့နိုင်ငံနေပြီးတော့ကျွန်တော်တို့အပိတိုင်ကျွန်တော်တို့စနစ်သိမ်းသွားမှပြတ်တုံးသွားမှလာရင်ကျွန်တော်တို့ဒီလိုအလုတ်လက်မဲ့ပြဿနာတွေသူများနိုင်ငံတွေကိုတရားမဝင်ခိုးဝင်ရတဲ့ပြဿနာတွေရနေပြီးတော့ကင်းဝေးမှာဖြစ်တယ်နိုင်ငံရဲ့နှိမ့်ချတဲ့အခြေအနေဆင်းရဲမွေးတေမှုတွေအပြည့်ပြည့်နဲ့ရော့ပါမှာဖြစ်တယ်အဲ့တော့ဟိုဥစားအဓိကပြောချင်တာတော့ကျွန်တော်တို့ဒီထွတ်ထိပ်ဒီအမြင့်ဆုံးကျွန်တော်တို့မြန်မာနိုင်ငံသားတွေတွေးထားမှာတော့ကျွန်တော်တို့အားလုံးဒီတော်လိုင်းမှာအားလုံးခူးပေါင်းပါဝင်ပြီးတော့အားလုံးဝိုင်းပြီးတော့တခဲနဲ့ကျွန်တော်တို့ဟိုမတိကြမီရတဲ့အနာဂတ်နဲ့ထိုင်းနိုင်ငံတွေကိုတိုးဝင်နေမယ်အစားကျွန်တော်တို့တေချာပေါက်ပြောလို့ရနိုင်တယ်ကျွန်တော်ဒီတော်လိုင်းအောင်မြင်ကျွန်တော်တို့တွေဒီလိုခက်ခဲတွေငါတို့တွေဒီလိုဖြစ်ဆိုးတွေကလွတ်မယ်ဆိုတဲ့ခံယူချက်နဲ့အားလုံးတော်လိုင်းရဲ့ဟိုပဲဥပပေါင်းပါဝင်ကြဖို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်ခြင်းနဲ့ဗျာဟုတ်ကဲ့ကဲကဲပြောလိုက်ပါနော် AC ကိုရဲမဲရတော့အဲ့တော့ထိုင်းကိုလုံးဝမလာပါနဲ့တေချာပေါက်ဒုက္ခရောက်ပါပေါ့နော်အဲ့တော့ဒီဒုက္ခတွေရဲ့အရင်းမြစ်ကတော့ဒီမင်းအောင်လိုင်းဖြစ်ပါနော်အဲ့တော့မင်းအောင်လိုင်းကိုဖြုတ်ချလိုက်တယ်ဆိုရင်တော့ပို့ပြီးတော့မြင်မြန်ပေါ့နော်တိုင်းပြည်ကပို့ပြီးစီပြည်သွားနိုင်တယ်ဆိုတော့ထောက်ပြထားဖြစ်ပါတယ်နော်အဲ့တော့ဒီထိုင်းနိုင်ငံသွားမဲ့သူတွေလည်းစဉ်းစားဖို့တင့်ပါပြီနော်
โอเคနောက်ထပ်ပါเนาะကျွန်တော်တောင်ပိုင်းတိုင်းစစ် data ကကဲဌာနမှာပေါ့เนาะဒီ SOF တောင်ခံတမူးကောင်ဆန်ရှားကလည်းစစ်အာဏာရှင်အမြင့်ပြည့်ချိန်ဖို့နိုင်ဖို့ဘယ်လိုဆောင်ရွက်ရမလဲဆိုတာကိုဆွေးနွေးထားတဲ့အပိုက်တိုလေးပေါ့เนาะကျွန်တော်တစ်ချက်လောက်အတူတူကျွန်တော်လည်းဒူသွားကြည့်အောင်เนาะအဲဒါပြည်သူလူထုကိုဒါကျွန်တော်ပုံမှန်လေးပြောလို့ရှိရင်ကျွန်တော်ရဲ့ကျွန်တော်တို့ရဲ့အဓိကအနိမပန်းတိုင်းကပါလေကျွန်တော်တို့စစ်ကောင်စီစစ်ကောင်စီရဲ့ဒီရန်ရတခုတုံးပြိုကျသွားပြီးတော့မှကျွန်တော်တို့လူချင်းတဲ့federal democracy တခုကိုစနစ်တခုကိုကျွန်တော်တို့တိစောက်သွားဖို့ပဲပေါ့နော်။ဆိုတော့ဒီစစ်ဒေတာအသီးသီးမှာเนาะပြည်နယ်အဲဒီเนาะအတိုင်းတွေဒေတာအသီးသီးမှာဒေါ်လာရင်းဖွဲ့တွေနဲ့ကိုယ့်ရဲ့ကိုယ်ပိုင်နယ်မြေအတွက်ကိုယ့်ရဲ့လူမျိုးအတွက်အဲဒေါ်လာတိုက်ပွဲဝင်နေကြတာရှိတယ်။အဲ့ဒါလေးအကောင်းလာဖို့လည်းလိုသလိုကျွန်တော်တို့ရဲ့အဓိကအဲဆွမ်းပြောတဲ့အဓိကအနိမပန်းတိုင်းเนาะစစ်ကောင်စီလုံးဝထုံချိမ့်ဖို့ဆိုလို့ရှိရင်တကယ်ဒေါ်လာရင်းရဲ့အဖြစ်ဒေါ်လာရင်းရဲ့ပန်းတိုင်းဒီတောင်ပိုင်းမှာပဲရှိတယ်။ဆိုတော့ပြောလို့ရှိရင်ကျွန်တော်တို့မြောက်ပိုင်းတစ်ခုလုံးကိုကျွန်တော်တို့အခုဆိုရင်ဒါကျွန်တော်စဉ်းစားကြည့်ပေါ့ဒါမန္တလေးနားအထီတောင်မှာဒေါ်လိုင်းဘူးပေါင်းဖွဲ့တွေကကြောက်နေကြပြီပေါ့နော်ဆိုတော့မန္တလေးတကူလုံးကိုသိမ့်လိုက်ပြီနော်ကချင်ပြည်နယ်တို့ချမ်းမြောက်တို့ရှမ်းတောင်တို့ဟိုအကုန်လုံးကိုဒေါ်လိုင်းဘူးပေါင်းဖွဲ့တွေကသိမ့်လိုက်တချို့ကအပြည့်ရသွားမယ်တချို့ကအပြည့်မရဘူးနော်ဒီလိုမျိုးသိမ့်လိုက်ပြီဆိုရင်တော့မှစစ်ကောင်စီရဲ့လက်ရှိ level နဲ့ရန်ရမရက်သွားဘူးနော်နိုင်ငံတကာမှာဆက်ဆံနေတဲ့ဆက်ဆံရေးကလည်းမရက်သွားဘူးသူတို့လုပ်နေတဲ့ရွက်ကောက်ပွဲလုပ်ငန်းစဉ်ကလည်းမရက်သွားဘူးအဲ့ဒါကိုကျွန်တော်သိဖို့လိုတယ်ဆိုတော့ဒါပြည်ဒေါ်လာဘူးပေါင်းဖွဲ့တွေလည်းဒါတည်ပြီးသားဖြစ်မယ်။တကယ်ကျွန်တော်တို့ဒေါ်လာရေးအောင်မြင်တဲ့ဒေါ်လာကျွန်တော်တို့ရဲ့ပန်းတိုင်ကိုရောက်ဖို့ဆိုလို့ရှိရင်တောင်ပိုင်းစစ်တပ်မှာဒါ EU တပ်ဖွဲ့တွေလည်းစစ်သည်ဝင်ပူးပေါင်းပါဝင်ဆောင်ရွက်ဖို့လိုတယ်။ပူးဝင်လည်းပြောလို့ရှိရင်တော့ကျွန်တော်တို့နေပြီးတော့ဟိုတိုင်းပြားအားလုံးနေပြီးတော့တို့နောက်ဒီတော့ရန်ကုန်မှာပြန်ဆုံမယ်လို့စသဖြင့်ပေါ့နော်ဒီလိုစစ်ဆင်ရေးတဲ့အကုန်လုံးဒီ EU တပ်ဖွဲ့တွေပါဝင်လည်းလိုတယ်။တခြားရာ EU တပ်ဖွဲ့တွေသာပြောလို့ရှိရင်ဒီဘက်နော် KNDF ကိုအကောင့်တဲ့ဖွဲ့တွေဂရင်းနီကဒေါ်လာအင်အားစုဖွဲ့တွေနောက်ပြင်ပြင်းမှာရှိတဲ့ဒေါ်လာရင်းအင်အားစုဒါ EU တိုင်းသားဒေါ်လာရင်းအင်အားစုတွေပါဖို့လိုတယ်အမွေလောက်ခံပြီးရက်ခွဲနေစီစီလုံးနဲ့သွားဖို့လိုတယ်အဲ့လိုပဲပြည်သူလူထုကလည်းကျွန်တော်ပြောချင်တာကဒီစစ်ကောင်စီရဲ့ဝါဒဖြန့်တဲ့နောက်တွေမှာသူတို့ရဲ့ထောင်ချုံထဲတွေမှာမပါဘဲနဲ့ဒါကျွန်တော်တို့တောင်ပိုင်းမှာရှိတဲ့ဒေါ်လာရင်းပူးပေါင်းဖွဲ့တွေနဲ့နော်ဒီအမွေလောက်ခံပြီးရက်ခွဲတွေနဲ့နော်တသားတဲ့တသွေးတဲ့နဲ့ကျွန်တော်တို့ပုံမူအားဖြည့်ပြီးတော့မှာတောင်ပိုင်းစစ်စင်ရေးကိုနော်တောင်ပိုင်းမှာကျွန်တော်တို့ဒေါ်လာရင်းအောင်မြင်ဖို့အတွက်ကိုနော်အချိန်ပေးပြီးတော့ကျွန်တော်တို့သီးခံပြီးတော့မှာနော်ဇွဲကောင်းကောင်းနဲ့ကျွန်တော်တို့ပုံမူပြီးတော့စူးစမ်းသွားဖို့လိုတယ်ဒီဒီချင်းဒီဒီလုံးညီညီညွတ်နဲ့ကျွန်တော်တို့ဒီအခက်အခဲတွေတော့ပြတ်ကျော်နိုင်မယ်ဆိုလို့ရှိရင်တော့တင်းနေပါဦးကျွန်တော်တို့ဒီ2021ညိုဒွန်လိုင်းရဲ့စရဒွန်လိုင်းရဲ့တော့ကျွန်တော်တို့မကြခင်ကျွန်တော်တို့အောင်မြင်မယ်တကယ်လို့ကြာမယ်ဆိုရင်တော့မှနောက်ချင်းချင်းနဲ့ကျွန်တော်တို့ပို့မကြပါဘူးဒါပေမဲ့စီလုံးဖို့လို့လိုတယ်တော့ဒွန်လိုင်းပန်းတိုင်ရောက်ခံနေကြမှာအကြောင်းကြောင့်သူ့ကွဲပြီးတော့မှတော့စစ်စီတွေမလုံနိုင်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီတစ်သက်ဆက်ရလာချင်းလက်အောက်ကနေလွတ်မြောက်ဖို့ဆိုတော့လုံးဝမဖြစ်နိုင်တော့ဘူးပေါ့နော်ပြောလို့ရှိရင်တော့မြောက်ပိုင်းမှာရှိတဲ့ဥမာ KI ကချင်ပြည်နယ်တို့တော့ရှမ်းမြောက်တို့ဟိုရခိုင်ပြည်နယ်တို့အားလုံးအဲနော်နေမီအပြည့်ဝ 100% သုံးမိုးနိုင်ပြီတို့နေမီကိုတို့အုတ်ထုတ်ရရန်ရရတွေတိချောက်နိုင်ပြီဆိုရင်တော့မှတောင်ပိုင်းကအဲကျွန်တော်တို့ဘာမှမလုပ်နိုင်ဘူးဆိုလို့ချင်းအဲ့ဟာတွေကမကြခင်နော်ဟိုပြတ်သွားမှာပဲကျွန်တော်မြင်တယ်နော်စစ်ကောင်စီအပြည့်အတိုင်းပဲတို့အားမတန်တဲ့အချိန်မှာတို့ပြန်အားယူမယ်ပြင်ပြန်တိုက်ခိုက်မယ်ဆိုတော့အဲအဲ့ဒါကတော်လိုင်းရဲ့ပြင်မဟုတ်ဘူးပုံလည်းပြောချင်တာတောင်ပိုင်းမှာအားလုံးစီစီလုံးလုံးနဲ့ကျွန်တော်တို့ပို့ပြီးဆောင်ရွက်ဖို့လိုတယ်တော်လိုင်းတော်လိုင်းပူပေါင်းဖွဲ့တွေကလည်းအဲဒီတောင်ပိုင်းစစ်တပ်မှာနော် EO တွေကဆက်နော်လိုအပ်တဲ့အဓိကကြတဲ့နေပြည်တော်တို့ရန်ကုန်တို့မန္တလေးတို့အဲ့ဒီစစ်စင်ရေးတွေမှာဒါတိုက်တိုင်းသားဒေါ်လာအင်အားစုတွေကလည်း MOL လောက်ခံပီဒီအဖွဲ့နဲ့အတူပေါ့နော်ကျွန်တော်တို့ပုံမူအားပြည့်ပြီးတော့နော်ထိုးစစ်ဆင်ပြီးတော့ကူညီသွားဖို့စစ်စင်ရေးမှာလည်းဒါဥသိဥဆောင်တဲ့ကျွန်တော်တို့ပါဝင်သွားဖို့လိုတယ်အဲ့လိုမှပဲကျွန်တော်တို့ဟိုဒါကျွန်တော်တို့လိုချင်တဲ့ပန်းတယ်နော်ဒေါ်လာရေးခီးပန်းတယ်ကိုကျွန်တော်ရောက်မယ်ဆိုတဲ့ဟာကိုဒီလိုလူရောဒေါ်လာရေးဖွဲ့တွေရောဒါကျွန်တော်ဒီမှာထပ်ပြီးတော့အဓိကပြောချင်ပါတယ်နော်โอเคဒါမှဆိုတော့ကွန်ဆက်ရှာပြောသလိုပဲပေါ့เนาะဒီတက်ပေါင်းစုရင်အနေနဲ့ပေါ့เนาะနေရာဆောင်ကတော်နိုင်မဲ့အချိန်ပေါ်လိုနေတာဖြစ်ပါเนาะအဲ့တော့အခုရှမ်းမြောက်မှာဘလောက်ပဲအောင်ပွဲရအခုချိန်မှာဆိုရင်တော့ပြန်ပြီးတော့ရက်တန့်သွားတာတွေ့ရတယ်ပေါ့เนาะအဲ့တော့တောင်ပိုင်းကလည်းဒါမျိုးတွေမှာမငြိမ်တော့ဘဲနဲ့ပေါ့เนาะဒီတစ်ခါထကြွတဲ့အချိန်ကြိုင်ပေါ့เนาะအာဒီရက်လေးမျက်နှာရက်ရှိမျက်နှာလုံးကထကြွနိုင်ဖို့လိုပါเนาะအဲ့ဒါဆိုရင်တော့တော်လိုင်းလည်းပြန်ပြီးသွားမဲ့အချိန်တွေမှာရှိပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့ဒီနေ့တစ်ပုတ်အနေနဲ့ပေါ့နော်ဒီမြေပြင်စစ်မြေပြင်ခြေနေလေးပြောပြလာတဲ့ဒီရဲဘော်ရှမ်းလေးပြီးတစ်ချက်လောက်ကြည့်အောင်နော်ဟုတ်ကစစ်ကိုလုံးဝရက်လို့မရဘူးဟုတ်တယ်ရက်လို့တော့မရဘူးကျွန်တော်တို့သိတယ်ကျွန်တော်ညီပါကျွန်တော်တို့ရက်လိုက်တာနဲ့ပတ်စစ်ခွေးလက်ကင်ထုတ်ဘီူဆိုတဲ့ကောင်တွေအခုလက်ရှိပြည်သူစစ်ဆိုတဲ့ကောင်တွေအရင်တော့ပတ်စံမမြင်ဘူးတဲ့ကောင်တွေပတ်စံမကင်ဘူးတဲ့ကောင်တွေစိုင်ကယ်မပြောနဲ့စပိန်တော့မစီးနိုင်တဲ့ကောင်တွေကအခုပြည်သူတွေရဲ့စပင်းစိုင်ကယ်တွေကားတွေပါမပြီးတော့တန်းစီရောင်းစားနေတာကျွန်တော်ရဲ့မိဘတွေကြားသိပြီးဖြစ်မှာပါဟုတ်တယ်အားကြောင့်ကျွန်တော်တို့လုံးလုံးမှကြံ့ကြာလို့မရတဲ့ပွဲကျွန်တော်တို့ရက်လို့မရတဲ့ပွဲရက်တာနဲ့ကျွန်တော်တို့ရဲ့ဒါအိမ်တွေကိုဝင်ပြီးတော့ဟိုးတော့တာပဲ
ဆိုခိုးဖို့အတွက်လူဖို့အတွက်တတ်ဖို့ကိုလည်းပဲအချမ်းမဲ့ဖက်စစ်တပ်ကသူတို့ကိုဒီမောင်းလိုက်စင်ထုတ်ပေးထားသလိုမျိုးကျွန်တော်တို့ပြောကြမှာဗျအပေါင်းဆိုင်မှာလိုင်စင်တွေပေါ့နော်လိုင်စင်ထုတ်ပေးထားသလိုမျိုးအဲ့လိုထုတ်ပေးထားတာကိုဗျဒါကလည်းသူတို့ရဲ့အာဏာနဲ့သူတို့ရဲ့နောက်ဆုံးထွက်တက်ကိုပူကြဖို့အတွက်သူတို့တွေဆွဲဆန့်ထားတာဟုတ်တယ်เนาะကျွန်တော်ရေးမိပါတယ်ဒါကကျွန်တော်ပြောနေတာအမှန်တရားလက်ရှိအချိန်မှာဟာရုပ်ောက်ပွဲလုပ်မယ်ငញ្ញញရေးအတွက်စကားဆိုပါမယ်ကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကိုဒါလက်နက်တွေဟုတ်တာလက်နက်အဲ့လိုပဲပြောရမှာပါဗျာဟုတ်ကဲ့ပါပြီးတော့ရင်ပါတီထောင်မှာဆိုတော့မလဲတနိုင်ငံလုံးမှာငါတို့ပဲလက်နက်ကင်ပဲကျန်တဲ့ကောင်တွေကတော့ကိုယ့်ဟာကိုယ်ကင်ဆိုတဲ့သဘောပေါ့ကျွန်တော်တို့ကလည်းယုံကြည်အောင်မယ်ကျွန်တော်ရေးမိပါတယ်ယုံကြည်စရာကို KNU ကဘလို့စောတော့နေပြောသလိုမျိုးနှစ်ပေါင်း900ကျော်ကြာရှေ့ဖာလိုက်နောက်ဖာလိုက်ရှေ့လိမ့်လိုက်နောက်လိမ့်လိုက်နဲ့ပြောနေတာတကယ်ကိုကြက်ပရုံးပေါ့ကြက်ပင်တစ်စက်မှမရှိတဲ့အဖွဲစည်းဒီဖွဲစည်းရဲ့စကားကျွန်တော်တို့ကတော့ပြောစရာရှိတယ်ဒါကြောင့်လည်းပဲကျွန်တော်လုတ်ဆရာရှိတဲ့လုတ်တွေကိုပြပြတသားလုတ်နေတာကျွန်တော်မိပါလေအဲ့ဒါကြောင့်မောင်တော်မှာရှိရအကြမ်းဖက်စစ်ခွင်းစစ်တမ်းအကုန်လုံးကိုအလံပြူထောင်းလက်နဲ့ချဖို့အတွက်အမိတ်ပေးပြီလားဒီမိတ်ကိုလက်မခံဘူးဆိုရင်တော့ကိုသမိုင်းကိုကြီးကိုကျွင်းကိုတူအကုန်အပြောက်မနေ့ကညအညာလုံးကိုပြင်းထန်တဲ့ဖိုးစစ်ကိုထိုးနေပြီထိုးစစ်တော့ကျွန်တော်မိပါလေထိုးစစ်ကျွန်တော်တို့ကထိုးစစ်ကျွန်တော်စတင်ပြီးတော့ကျွန်တော်ပေါ်ပွားလာတဲ့ကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တိုင်းသားဒေသတိတိမှာရှိတဲ့ကျွန်တော်တော်လန်သောညီကိုတွေနဲ့ပူးပေါင်းပြီးတော့ထိုးစစ်ဆင်နေတဲ့ကျွန်တော်တို့ပြည်သူတွေအောင်ပွဲအကြောင်းကိုကျွန်တော်ပြောနေတာကျွန်တော်တို့မှာခံစစ်တပွဲမှမရှိဘူးကျွန်တော်မိပါဘူးကျွန်တော်ပြောတာမှားလို့ဆိုရင်ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့လို့ကြားတယ်ကျွန်တော်မိပါကျွန်တော်ရဲ့ညီကိုတို့ဒါဟာကျွန်တော်တို့အောင်ပွဲအတိုင်းကိုနေ့စဉ်ရက်ဆက်ကျွန်တော်တို့ဖြတ်ကျော်နေတဲ့ပွဲဟုတ်ပြီမောင်တော်ကလည်းရပြီ။ဘွားကလည်းကြပြီ။ဘွားကြနေတယ်နော်။ပြီးတော့အန်းကလည်းပဲဆက်ငင်ဆက်ငင်ဖြစ်နေပြီ။ဆိုတော့စစ်ကြီးမှာဒါကြောင့်သူတို့ကအသေးအတန်လုပ်နေတာ။ဒါတောင်မှအရကတက်တော့ AA နဲ့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေလန်သွားမလားပေါ့။သူတို့ကမေဆိုင်အတွဲလိုက်ဒုံးကြီးနဲ့စမ်းသပ်ပြက်ခတ်ပြလိုက်သေးတယ်။ဆိုတော့သတင်းထုတ်ပြန်မှုကိုလည်းကြည့်လိုက်ပါဦး။အမည်မသိမေဆိုင်လက်နဲ့စမ်းသက်ပွဲကြီးပေါ့ဗျာဒါတော့မဟုတ်အဲ့ဒီလက်နဲ့စမ်းသက်ပွဲကကျွန်တော်တို့အရသာပြည်သူတွေကိုလုံးလုံးမအတိမပေးဘဲနဲ့ထိကျင်တဲ့နေရာထိလို့ပေးကျင်တဲ့ကောင်ပေးဆိုပြီးတော့လက်နဲ့စမ်းသက်တယ်လို့ကျွန်တော်တို့သတင်းတိကျရရှိထားပါတယ်ဒါကတော့ကျွန်တော်တို့ထွေထူးပြောစရာမရှိဘူးဒါသူတို့ရဲ့ပုံစံလုံနေကြပဲဟုတ်တယ်သူတို့ရဲ့ပုံစံပဲတိုက်တဲ့လက်နဲ့ကိုစမ်းကျွန်တော်တို့ကပြောပြီးသားတိုက်တဲ့လက်နဲ့ဝယ်လာတယ်လက်ရှိအယုတ်ကကျွန်တော်ဝိုင်းသေးလေချင်းနဲ့ဆက်ဆက်ပစ္စည်းတွေလက်နဲ့ကြီးဆက်ဆက်ပစ္စည်းတွေနဲ့အခြားသောဤပညာတွေကိုကျွန်တော်တို့ထောက်ပံ့ပေးနေရဆိုတာကိုကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတဲ့ပြည်သူနဲ့အတူတူကျွန်တော်တို့အားလုံးကသိရှိပြီးသားဒါကြောင့်ကျွန်တော်ကပြောတာကျွန်တော်တို့ကဘောင်းချကိုစုပ်ပါစားကျွင်းစားကြံမကြံအောင်မှအကုန်လုံးကိုရှင်းမှကျွန်တော်ယူပါတယ်ဒီနိုင်ငံရဲ့တမိုင်းငါတို့ကိုယ်တိုင်ရေးမယ်ဗျာကဲဒါတော့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့မင်းအောင်လိုင်းဘလိုပဲလက်နဲ့ပဲဖြစ်ဖြစ်မပူဘူးဆိုတဲ့အနေထားဖြစ်ပါတယ်နော်အဲ့တော့မကြခင်မှာလဲအီအီကအောင်ပွဲမြောက်များစွာရရှိပြီးတော့ဗောနော်အဲဒီသူ့ရဲ့ပြည်နယ်တစ်ခုလုံးဗောနော်ထိန်းချုပ်နိုင်တော့မယ့်အခြေအနေမှာရှိပါတယ်နော်အခုဆိုရင်လဲအီအီကသူ့ရဲ့ရခိုင်မှာမဟုတ်ပဲနေဗောနော်နိုင်ငံအနှက်နီးပါးကိုသူတို့တော်တော်လေးကိုတက်တည်ဖြန့်ချက်ထားတဲ့အနေထားဖြစ်ပါတယ်နော်တကယ်ပဲလေးစားစရာကောင်းပါတယ်ဟုတ်ကဲ့ကျွန်တော်ဆုံးနေနဲ့ကြည့်ရမှာကတော့ဒီဘိုးကြီးထမြတ်တို့ရဲ့ဗီဒီယိုဗောနော်အဲ့တော့ဘိုးကြီးထမြတ်ကဒီ CDM ဒီ CDM ကိုစစ်တုံ့ပန်းဗောနော်ဒီစစ်သားတရားကိုမေးတယ်ဗောနော်ဒီလိုမျိုးစစ်တုံ့ပန်းနေနောက်ထပ်ဖမ်းမိတယ်ဆိုဘယ်လိုလုပ်မလဲလို့ပြောတဲ့အခါမှာဒီစစ်တုံ့ပန်းပဲပြန်ပြေးတာပေါ့နော်အရှင်မထားနေတဲ့ကဲအဲ့တော့သူတို့ကိုယ်တိုင်ကတော့ဒီနောက်မှဝင်လာတဲ့လူတွေကိုဘလောက်ထိတောင်မှပေါ့နော်ဒီချင်းနေလဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်အောင်နော်ဘယ်ကဘာလုပ်ချင်းလဲကြီးပါစားစရာတောက်စရာဩအဓိကတော့အဲ့လိုအဓိကတော့ဒီ CDM ဆိုရင်ဒီဘက်ကနေပြီးတော့တော့တော်တော်ပြားပြားနဲ့ကြိုးဆိုတယ်ဒါပေမဲ့ကိုကတော့အဲ့ခွေမရလိုက်တော့ဒါကလည်းကိုယ့်ရဲ့မတိချင်းတွေဆိုရင်မူလေမယုံကြည်မှုတွေကြောင့်မလို့ဒါကိုနောင်တဖြစ်သွားရတဲ့အရာတစ်ခုပေါ့နော်အဲ့တော့ကျတော့အဲ့လိုမျိုးထဲထဲမှာချို့လည်းရှိနေကြအောင်မယ်ဟုတ်ရှိပါတယ်နော်ချို့ကမဆက်သွယ်ရဘူးအချို့ကြတော့ဟိုခုနလိုမိသားစုတွေထက်တွက်နေရတာမျိုးရှိမယ်စစ်တပ်ကလည်းတည်တဲ့အတိုင်းပဲဒီလိုမျိုးမိသားစုနဲ့ပဲချုပ်နှောင်ထားတယ်ဒီမိသားစုအားနည်းချက်အဖြစ်ဆုံးဖြစ်တဲ့ဒီမိသားစုကိုပဲဒုက္ခပေးဖို့လှုပ်ထားကြတယ်ဆိုတော့အဲ့လိုမျိုးလှုပ်နေတဲ့ဒီမင်းအောင်လိုင်ဥဆောင်တဲ့အာနာရှင်လူစု
ပြီးရင်ဒီမတရားမှုဒီပြည်သူကိုနှိပ်စက်တက်ပြတ်ဖို့ပဲဥဆောင်ပြီးတော့လုပ်နေတဲ့ကောင်တွေဆက်နေဘာပြောချင်လဲအခုလိုမျိုးမြင်မှန်ရပြီးတဲ့သူတယောက်အနေနဲ့ဘာပြောချင်ဘာလို့ဆန္ဒမရှိလဲဆန္ဒမရှိရဒီကောင်တွေဘာမှလုပ်မှန်တိုင်းပဲမှန်တိုင်းဘာမှလုပ်မနေဘူးဒီကောင်တွေဆိုကြီးစံဆိုကြီးစံဖို့ကုန်ပြည်သူပြည်ပစံကုန်ဓာတ်ရင်နဲ့ပဲအကုန်ပိုင်းတပ်လိုက်ရှင်ရအဲ့ဒါကျွန်တော်ကရှင်းရင်းပြောတာပါအော်စဉ်းစားကြည့်လေဗျာဒီရိတ်ခါတွေဟွာတွေကျွန်တော်စားတယ်တရားထောက်ပါအဲ့ဒါမဲ့ကျွန်တော်ကမသိတာမသိရင်းများစွာတွေများတာပေါ့ဟိုပြောမယ်ဆိုရင်တော့ကိုကိုနိုင်လက် breakfast ဖြစ်ခံရတာပေါ့ချိန်တွေက breakfast ဆိုတာဒီမှာရောက်မှဒီစကားတွေပြောတာဟုတ်တယ်ဟုတ်တယ်ဒီဟာရောက်မှဒီဒါလည်းအမှန်အမှန်တရားဖြစ်မြန်မာညားတဲ့အချိန်မှာဒီစကားတွေပြောတာပြောလိုက်တဲ့ဟိုဘာမှမဟုတ် breakfast ခံတဲ့ချိန်တွေတခုမှပါပေါ့မိသားစုတစုနဲ့ချိန်ထားတယ်မိသားစုဥပါဆိုတာကျွန်တော်တက်ထက်လာနေမိမယူလာတယ်ဒီမိသားစုကအေးလာနေမှာညောကျုံရောခံဆိုတဲ့သဘောကိုကိုကမသိတာကိုအားနဲ့ချက်အဲနောက်တစ်ခုကတချို့သောဟာတွေကောင်းပါကောင်းတဲ့လူတွေလည်းရှိတယ်မဆိုးတဲ့လူတွေများပါဒါပေမဲ့အကောင်းနဲ့အဆိုးနဲ့ဒွန်တွဲတာထက်ဆိုးတာပိုများတာဒါပေမဲ့အခုအချိန်နေကအကောင်းဆိုးဆိုတာထက်မတရားမှုနဲ့မတရားမှုကတော့များတာအခုကဓမ္မနဲ့အာရမပုံစံဖြစ်သွားတယ်ဖြစ်သွားပြီအဲ့တော့ကြောင့်ဆိုတော့စစ်တပ်ကအခုလက်ရှိစစ်တပ်ရဲ့လုပ်နေတဲ့ပုံစံကမတရားမှုကိုကြည့်ပဲပေါ့နော်အရမမှုကိုကြည့်ပဲပူစီဥဆောင်နဲ့ဒါလုပ်နေတဲ့ပုံစံမျိုးတွေမှာတာဝန်ထမ်းဆောင်နေတဲ့သူတွေအနေနဲ့အဲ့မှာမှနေအဲ့လိုလူမျိုးပုံစံမျိုးပဲတတ်မှတ်ခံရမှာပဲဟုတ်တယ်ဒါတော့သူကသူမထွက်လာနိုင်ဘူးဆိုရင်ထွက်လာနိုင်တယ်သူကလည်းသူဟိုဥပမာဆိုတော့ဥပမာပြောရမယ်ကဟိုအဲ့ထဲမှာရှိတဲ့တရားရောက်ကမိထားတယ်ဒါပေမဲ့ဟိုပြည်သူတယောက်ကဂျင်ဖောင်းတွေ့လို့မြင်တာဒီကောင်ကဒီပုံတွေကဒီပဲပါပဲဟုတ်ဒီဥပါဆိုတော့တည်သည်ကဲဒါကတော့ဘွေးထမြက်တဲ့စကားဝိုင်းလေးဖြစ်ပါရဲ့နော်အဲ့တော့ခုနကြားတဲ့အတိုင်းပဲပေါ့နော်ဒီနောက်ဝင်လာတဲ့လူတွေဆိုရင်တို့အချင်းချင်းတောင်မှာပေါ့နော်အရှင်မထားခြင်းနဲ့စိတ်တွေဖြစ်နေပါရဲ့နော်ဘာဖြစ်လဲဆိုတော့လူမဆန်လုံးလုံးလေနော်နေ့တိုင်းမှာနော်ပြည်သူဘုံကျစ်တက်ဖြက်နေရာတိုင်းမှာမတရားမှုတွေမြောက်များစွာနဲ့တို့လှုပ်နေတာပေါ့နော်အခုရေကြီးတဲ့ကိစ္စတွေအဆအပေါ့နော်ပြောမယ်ဆိုရင်ကောင်းတဲ့ဟာတစ်စက်မှမရှိပေါ့နော်အဲ့တော့တို့အချင်းချင်းနဲ့တော်တော်လေးစိတ်နာနေတဲ့အနေအထားတွေမှာတွေ့ရပါရဲ့နော်အဲ့တော့မင်းအွန်လိုင်းဖက်စစ်မင်းအွန်လိုင်းကတော့ပြည်သူလူထုကိုဒုက္ခပေးတဲ့အတွက်ပြည်သူကြိမ်းစားဆိုးပြီးတော့မကြခင်မှာအရေးနေတော့မယ်ဆိုတာသိကြနေပါပြီနော်ဟုတ်ကဲ့ဒီညအတွက်တင်ရဒီလောက်ပါပြီနော်အစားဆုံးကြည့်ပေးသူရောက်စတိုင်းကိုထူးပဲကျေးဇူးတင်ပါခင်ဗျာအားလုံးပဲမိစ္ဆာမင်းအွန်လိုင်းရဲ့စစ်ကပ်ပေးရေးပေးမုံတိုင်းပေးဘေးအန္တရာယ်အပေါင်းမှာကင်းလွတ်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ